CapCut နည်းပညာကိုအသုံးပြုပြီးတော့ပြသပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ဖုန်းထဲမှာတော့ CapCut app တော့ရှိထားဖို့လိုပါလိမ့်မယ်။ Android ဖုန်းများအတွက်ဆိုရင်တော့ Google Play Store နဲ့ iPhone iPad များအတွက်ဆိုရင်တော့ Apple Store ကနေပြီးတော့ download နိုင်ပါလေ။ဖုန်းထဲကနေပြီးတော့ CapCut app ထဲကိုနှိပ်ပြီးဝင်လိုက်ရအောင်ပါ။ပြီးရင်ပွင့်လာတဲ့ new project ထဲကိုနှိပ်ပြီးထပ်မံဝင်လိုက်ပါမယ်။ပြီးရင်မိမိတို့ရဲ့ video file နဲ့တင့်တော်ရာ video တစ်ခုကိုနှိပ်ပြီးတော့ရွေးလိုက်ပါမယ်ပြီးရင် add ကိုနှိပ်ပြီးတော့ timeline တွေကို video clip ကိုပို့လိုက်ပါမယ်ဗီဒီယိုကလစ်လေးကနည်းနည်းလေးရှည်နေတဲ့အတွက်မလိုတဲ့အပိုင်းကိုဖြတ်တောက်ချင်ပါတယ်အဲဒါကြောင့် split နှိပ်မယ် delete နှိပ်ပြီးတော့မလိုတဲ့အပေါ်ပိုင်းကိုဖြတ်တောက်ပစ်လိုက်ပါမယ်ဗီဒီယိုကလစ်ကိုတေချာဖွင့်ပြီးကြည့်လိုက်ပါမယ်အဲ့တော့ဒီမှာနှင်းမကြမီပုံနဲ့နှင်းကြတဲ့ပုံနှစ်ပိုင်းအသုံးပြရမှာဖြစ်တဲ့ဗီဒီယိုကလစ်ကိုတင့်တော်ရနေရာဖြတ်ဖို့အတွက်ကိုဖွင့်ကြည့်ပြီးတော့ရင်အုပ်ထုတ်ကင်ထားတဲ့နေရာလောက်ကိုတစ်ပိုင်းဖြတ်ဖို့ကျွန်တော်စိတ်ကူးထားပါတယ်ဒါကြောင့်မို့လို့အုပ်ထုတ်ကင်ထားတဲ့နေရာလောက်ကို timeline ကိုချိန်ပြီးတော့ split နှိပ်မယ်ဗီဒီယိုကိုအပိုင်းနှစ်ပိုင်းဖြတ်တောက်ထားလိုက်ပါမယ်ဒီခုလိုအပိုင်းနှစ်ပိုင်းဖြတ်တောက်ပြီးပြီဆိုရင်အနောက်ပိုင်းကိုတစ်ခါထပ်ပြီး select လုပ်ထားလိုက်ပါမယ်ပြီးရင်အောက်မှာဘာသာနဲ့ copy ကိုရွေးပြီးတော့အဲ့အနောက်ပိုင်းကို copy လုပ်လိုက်ပါမယ်အခုအပိုင်းနှစ်ပိုင်းရပါပြီပြီးရင်ဒီမှာနောက်ပိုင်းကို overlay နှိပ်ပြီးတော့အောက်ကိုပို့လိုက်ပါမယ်နှစ်လွှာပေါ့နော်ဗီဒီယိုနှစ်လွှာဖြစ်အောင်ယခုလိုဖန်တီးလိုက်ပါမယ်ပြီးရင်အဲ့ဒီအလွှာတစ်ထပ်ထဲကြအောင်ကျွန်တော်ရွှေ့လိုက်ပါမယ်เนาะအရှိကိုတိုးပြီးတော့အပေါ်လွှာအောက်လွှာတစ်ထပ်ထဲကြအောင်ကျွန်တော်ရွှေ့လိုက်ပါမယ်အဲ့တော့ဒီပုံပါဗီဒီယိုမှာမြင်တွေ့ရတဲ့အတိုင်းပဲကျွန်တော်ကပထမဗီဒီယိုမူရင်းဗီဒီယိုကလစ်ကိုနှစ်ပိုင်းပိုင်းထားပါတယ်ပြီးရင်ဒုတိယအပိုင်းကို copy ထပ်ပွားပြီးတော့နှစ်ပိုင်းလုပ်လိုက်ပါတယ်เนาะပြီးရင်အဲ့ဒါကိုအပေါ်အောက်တစ်ထပ်ထဲကြအောင်ထပ်လိုက်ပါတခါဒုတိယအပိုင်း copy ပွားထားတဲ့အပိုင်းလေးကိုကျွန်တော် select လုပ်ပြီးတော့သူ့မှာလူရုပ်ပဲထားပြီးတော့ background ဖြောက်တဲ့အရာကိုလုပ်ချင်ပါတယ်ဒါကြောင့်မလို့ဒုတိယ layer ကို select လုပ်လိုက်မယ်ပြီးရင်အောက်မှာကျွန်တော် cut out ပေါ့နော်အဲ cut out ကိုနှိပ်လိုက်ပြီး remove background ကိုနှိပ်လိုက်ပါမယ်နှိပ်လိုက်ရင်ဒီမှာလူရုပ်ပဲထားပြီးတော့ရင် background ကိုဖြောက်ပေးလိုက်ပါလိမ့်မယ်အဲ့တော့လူရုပ်ကကာလာလေးနဲ့ကြံခဲ့မှာဖြစ်ပါတယ်တခါအပေါ်ကဒုတိယပိုင်း layer ကိုလည်းပဲအဖြူမဲ့ black and white ဖြစ်အောင်လုပ်ရပါမယ်သဘောတရားကတော့နှိမ့်ကြတဲ့အခါမှာပတ်ဝန်းကျင်ကအဖြူမဲ့လို့ဖြစ်လို့ပါဒါကြောင့်မလို့ filter ကိုနှိပ်လိုက်ပါမယ်နော် filter နှိပ်ပြီးဒီမှာ mono အုပ်စုကိုရွေးပါမယ် mono အုပ်စုတွေက black and white 3ကိုနှိပ်လိုက်ပါမယ်အဲ့လိုနှိပ်လိုက်ခြင်းအပြင်ဒီအပေါ် layer ကကျွန်တော် black and white ပုံစံဖြစ်သွားပါလိမ့်မယ်အဲ့တော့ဒီမှာ black and white ရဲ့အောက်က slider scale ကိုလည်းအတိုး short လုပ်ပြီးတော့လိုချင်တဲ့ပမာဏပေါ့နော် short ထားလို့ရပါတယ်အပိုင်းနှစ်ပိုင်းမှာအရှိအပိုင်းကိုလည်းပဲသူကနှင်းမကြခင်ပုံဆိုတော့ color ဆူဆူပြပြလေးဖြစ်အောင်ညှိထားပေးဖို့လိုပါမယ်ဒါကြောင့်မလို့ပထမပိုင်းအပေါ်လွှာပထမပိုင်းကို select လုပ်ပါမယ် select လုပ်ပြီးရင်ထုံးစံအတိုင်း filter ကိုနှိပ်ပြီးဝင်ပါမယ်အဲ့တော့ filter တဲကနေပြီးတော့ကျွန်တော် movie အုပ်စုပေါ့နော် movie အုပ်စုတဲကနေပြီးတော့အယောင်တောက်မယ်ကျွန်တော် effect ကိုရွေးပြီးတော့ကျွန်တော်ဒီမှာ high saturation ကိုရွေးပေးလိုက်ပါမယ်ပြီးရင်တော့အောက်က scale လေးကိုလူတို့ပို short လုပ်ပြီးတော့ color ကိုအဆိုပြေကိုကြည့်ပြီးချိန်ကြည့်ပေးနိုင်ပါတယ်အခုလိုနှင်းမကြခင်ဘိုင်းနဲ့နှင်းကြမဲ့ဘိုင်းကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါတွေအားလုံးပြင်ဆင်ပြီးသွားပြီဆိုရင်တော့နှင်းကြတဲ့ effect ကိုကျွန်တော်ရွေးပြီးထည့်ရပါမယ်ဒါကြောင့် effect ထည့်တဲ့ဘိုင်းကိုသွားအောင်ပါအောက်ဘားသားနဲ့ကနေ effect ကိုနှိပ်ဝင်လိုက်မယ်ပြီးရင်ပေါ်လာတဲ့ video effect ကိုထပ်ပြီးရွေးပြီးနှိပ်လိုက်ပါမယ်ပြီးရင်ဒီမှာ effect ပေါင်းများစွာဒီမှာဖော်ပြပါလိမ့်မယ်အဲ့တော့ဒီ effect ပေါင်းများစွာတွေကမိမိတို့ရွေးရမှာက Christmas အုပ်စုပဲဖြစ်ပါတယ်အဲ့တော့ Christmas အုပ်စုကိုနှိပ်ဝင်လိုက်အောင်အဲ့တော့ Christmas အုပ်စုထဲမှာကျွန်တော်တို့ဒီမှာ snowing one ဆိုတဲ့ effect ကိုပထမရွေးပေးလိုက်ပါမယ်သူကတော့မှောင်မောင်းလေးတွေဆိုတော့နှင်းကြတာတိတ်တော့မသိတာဘူးဗျာနော်အဲ့တော့ဒီဟာကိုတော့အရန်အနေနဲ့ပဲထားလိုက်မယ်ပြီးရင်မြားနေရနှိပ်ပြီးတော့ပြန်ပြီးတော့ back ထွက်လိုက်နော်အဲ့တော့ဒီမှာ back ထွက်ပြီးရတဲ့ video effect ထဲကိုထပ်ပြီးတော့ဝင်ပါမယ်အဲ့တော့နောက်တစ်ခု effect ထပ်ပြီးထည့်ပါမယ်အဲ့တော့ဒီမှာကျွန်တော် snowfall effect ဆိုတာတွေ့ပါလိမ့်မယ်အဲ snowfall effect ကိုနှိပ်လိုက်အောင်နှိပ်ပြီးရင်သူကထပ်ပြီးဖိနှိပ်လိုက်ရင်သူ adjust လုပ်တဲ့နေရာနေပြီးတော့ကျွန်တော်တို့ speed တွေပါတယ်ပေါ့နော်နှုံးသားတွေနှင်းကြတဲ့နှုံးသားတွေဒီမှာထိန်းလို့ရပါတယ်နောက်တစ်ခု effect snowflake pro effect ပါဒါကတော့ pro ဆိုပြီးတော့
နှင်းအမုံအစံနေကြီးတယ်တော့ကျွန်တော်တော့မကြိုက်ပါဘူးဒါကြောင့်ဒါကိုမထည့်ဘဲနဲ့ snowflake effect ရိုးရိုးပါနော်အဲရိုးရိုးပဲထည့်ပါမယ်ပြီးရင် effect မှာ speed တွေပါနည်းနည်း slider တွေအမှ scale တွေနဲ့ပါညှိလိုက်ပါပြီးလို့ရှိရင်ဒီထည့်ထားတဲ့ effect ၃ခုလုံးကိုဒုတိယပိုင်းဗီဒီယိုရဲ့အဆုံးအထိကိုဆွဲပြီးတော့ရှည်ပြီးတော့ထည့်လိုက်ပါမယ်ဒါဆိုဗီဒီယိုအဆုံးအထိပေါ့နော်အဲ့လိုမျိုး၃ခုလုံးကိုအထက်အောက်၃ခုလုံးကို effect ၃ခုလုံးကိုထည့်ပြီးတော့ရင်ညှိပြီးတော့အရှိကြီးပေါ့နော်ဗီဒီယိုဆုံးတဲ့အထိကိုထားပေးလိုက်ပါမယ်ဒါဆိုရင်တော့ဒီ effect နဲ့ပြည့်စုံသွားပါပြီအဲ့တော့နမူနာလေးတွေမှာကြည့်လိုက်အောင်ပါဗျာကျွန်တော် effect ထက်တာဘယ်လိုလေးပေါ်လဲဆိုတကယ်နှင်းကြနေတဲ့အလားနှင်းတော့ထဲမှာလမ်းလျှောက်နေတဲ့ပုံမြင်ရမှာပါအစင်းစင်ပြုပြင်ပြီးပြီဆိုရင်တော့ video export ထုတ်ဖို့ 1080p နေရာလေးကိုနှိပ်ပေးရပါမယ်အဲ့လိုနှိပ်လိုက်ပြီးရင်ကျွန်တော် resolution နဲ့ frame rate ကိုထားခြင်းတဲ့နေရာပေါ့နော်ကိုထားခြင်းတဲ့အတိုင်းတာထားပြီးရင်အပေါ်ကမြားနေရာနှိပ်လိုက်ရင်ဗီဒီယိုက export လုပ်ပါလိမ့်မယ်နောက်ဆုံးညာဘက်အပေါ်တော့မှာပေါ်လာတဲ့ done ကိုနှိပ်လိုက်ပါပြီးရင်ဒီဗီဒီယိုကိုကိုယ့်ရဲ့ဖုန်းထဲမှာ save လုပ်ပြီးတော့တင်ထားပေးပါလိမ့်မယ်ဟုတ်ကဲ့ပါအခုဗီဒီယိုကနှင်းတော့ထဲမှာလမ်းလျှောက်တဲ့ပုံကိုဘယ်လိုဖန်တီးရမလဲဆိုတဲ့ကျွန်တော်ရဲ့ဗီဒီယိုလေးတစ်ခုပဲဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ဖြင့် like share comment တွေလုပ်ပြီးအားပေးကြပါအောင်Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေသင်များအနေနဲ့ subscribe ကိုနှိပ်ပြီးတော့အားပေးကြပါအောင်နောက်တစ်ခါနောက်ထပ်လာမယ့်ဗီဒီယိုများမှာလည်းထပ်မံဆုံစည်းကြပါစို့ဗီဒီယိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးလည်းအထူးတင်ပါတယ်အဲ့တော့ဟုတ်ကဲ့ပါနောက်ထပ်မံဆုံစည်းကြပါစို့ bye bye